저는 유사일 후보구나. 유사일 바래. 디아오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 디
ကလေးကရတဲ့ပြောရဲပေါ့လက်စွပ်လိုက်ယူရယူကြ။အဲ့မှာရှင်းမတည့်ဟုတ်ပြီလက်စွပ်လိုက်ယူတာမဟုတ်ဘူး။မဟုတ်ပါဘူး။ तू ကဆိုင်ဖွယ်ဖွယ်လေးဆိုတော့ဟောဆိုဆိုင်ဖွယ်ဖွယ်တော်ပြီလား။ဟာ။ဟောဆိုနဲ့ငယ်တငယ်ချင်းတွေကိုသူနဲ့ပြောမနာဆိုမနာရဲ့ဆိုတော့အဲ तू ကမင်းနေရပေါ့ဘယ်တော့လဲပဲလာမှာပေါ့လာမယ်။အဲ့လိုကြီးနေကြအောင်။အဲ့လိုပဲ။ပုံတကယ်ဟိုကိုရီပလန်နိုင်လေဟိုပေါ့အနည်းကမှပဲအကောင်လုံး surprise နေနဲ့ပဲပြောမှာပါ။ surprise ပဲတိုက်ချင်တာ။အဲ့လို surprise ဖြစ်ရတာပေါ့ဆိုတော့သဘောကျတယ်မာဒါကျွန်တော်တို့နှစ်ယောက်ရဲ့ပထမဦးဆုံးရိုက်ဖြစ်တဲ့ဇာတ်လမ်းတွေပေါ့ဟုတ်သူကဒီမိသားစုနှစ်ခုရှိတယ်ပေါ့နော်ဒီအဖေလက်ထက်အဖိုးလက်ထက်ကလေးကမတည့်ကြတဲ့မိသားစုနှစ်ခုရှိတယ်အဲဒီကောင်ကနေပြီးတော့ဒီကျွန်တော်တို့ခေရောက်တဲ့ဒီကျွန်တော်အိမ်မှာအဖိုးအကြီးဆုံးပေါ့အဲဟိုဆိုကျွန်တော်ရဲ့အကြီးစားဟောင်းပေါ့အဲ့လိုမိသားစုနှစ်ခုဖြစ်ကြတဲ့ပြဿနာဖြစ်ကြတဲ့ရိုက်ကြီးပေါ့အဲအဲ့လိုမျိုးဇာတ်လမ်းလေးသူတို့အောင်ဆင်းပေါ်မှာတေးဥပစာမူလေးအဲဇာတ်လမ်းနဲ့ပတ်သက်ပြီးပေါ့အရင်တော့ music video ပါရတော့အတူတူရိုက်ပူးရပေါ့နော်အဲ့တော့နှစ်ယောက်လုံးအတွက်တော့ရေခုံပြရအောင်ဒီမျိုးဂျူလီယက်လိုတော့မဟုတ်ပါဘူးအဲတချို့အရာတွေပြောပြနိုင်ဇလန်းတီပေါ်ပါတယ်ပြောပြသေးချစ်လွန်းလေးပေါ့ကိုကတော့ရီစားဟောင်းဆိုတော့သူ့ချစ်နေသေးပေါ့သိလို့ရှာတာပေါ့နော်ဒါပေမဲ့ကျွန်တော်ကစုခံရမှာကျွန်တော်ပုတ်ခဲ့ရတယ်လို့နေသူကစုမှာစင်းရာဆိုတော့ဟုတ်ပါဆိုတော့စင်းနေနေပေါ့မစုပါဘူးဟာလိုပဲပေါ့ဝါဆိုလဲဝါဆိုတက်တလောက်လေးပေါ့နော်ဝါဆိုတက်တလောက်လေးနဲ့ပဲသူ့ကိုပြောပြနေရပါအာဝါဆိုမပါတဲ့ကားဆိုလဲဝါဆိုရှူတင်လိုက်ပေးတယ်လိုအပ်တာလေးတွေဝါဆိုပြီးနာပြောပေးတယ်အာဘယ်တော့မှမစုပါဘူးစုလိုက်ရဲ့အဲ့လိုပို့ပြီးတော့ pressure များပြီးဘာမှမလုပ်နိုင်ပါဆိုလို့လေစုလိုက်လည်းမကြောက်ပါဘူးသူပဲစုပဲပြောပြတယ်သူလည်းမကြောက်ပါဘူးစုရစုတာလေကြောက်တာမကြောက်တာဘာလို့မကြောက်မှာကြောက်တယ်ကြောက်တယ်ကြောက်တယ်ကြောက်ဟုတ်ပါလားဘယ်လိုလေးပြောတာလဲဆက်လုပ်တော့ဘယ်လိုလေးဟုတ်ပါလေးဟိုလေးလေးလှုပ်ပေါ့ဒီလိုလေးလှုပ်ပေါ့အဲကြောက်တယ်ကျွန်တော်ကြောက်တယ်ပြောလို့မနာတော့တာပြီးချက်ချင်းမေးပေါ့သူလှုပ်ချက်တာလည်းပေါ့သူကတော့မပါအဲ့လိုပေါ့နေ့ရက်ကဟိုလမ်းခွဲပြီးတော့ပေါ့ဒီစားဟောင်းကျွန်တော်ကဆူပါဘူးဆူဆူမှာကိုကသူကလမ်းခွဲပြီးရအောင်ကမမေ့နိုင်တဲ့ကောင်မလေးအချစ်ယူကောင်မလေးဖြစ်နေတာပေါ့နော်အဲ့လိုမျိုးပေါ့အဲဆိုတော့ဘီယန်နေဆိုရဲဆိုတာဒါကျွန်တော်တို့ဒါချစ်စနိုးနဲ့ပြောရတာပေါ့နော်ဒီဘီယန်နေဒီလိုအပ်တာတွေအဲပြောပြပြီးရယ်တင်ပြပြီးဟုတ်ဒီကကတော့ကိုပြိုးလေးကအခုမှ तू ကအတွေ့အကြုံတိတ်ရှိတော့အဲ့ရောပေါ့နော် तू စကား flow လေးတွေအဲ့လို idea ကင်မရာကိုဘယ်လိုနေရမလဲပါညာဝါဆိုလဲဝါဆိုတက်တလောက်နဲ့ပဲပြီးနာနေပြီး monitor ကြည့်ပြီးတော့ပဲအချံပေးရပါလိုအပ်လေးတွေပဲဝါဆိုဖြည့်ဆွက်ပြီးပြောပြတာပါ तू တော့ရရှူတင်ကြတော့လေ like ပြီးရဒီတိုင်း like ကြည့်ရပေါ့နော် like ကြည့်ပြီးတော့ဟိုလေ့လာတာပေါ့ဟုတ်အဲ့လိုလေ့လာတယ်သူကလည်းကျွန်တော်ရှူတင်ဆို like ခဲ့ပြီးရ like ပြီးတော့ပြောပြပြီးရနားထောင်တာပေါ့ဟောဆိုလဲဟိုပါပေါ့အလုံးမရှိရဲ့အချိန်လေးပေါ့နားရဲ့အချိန်လေးအားနေရဲ့အချိန်နဲ့ကြုံကြိုက်သွားတော့ဟောဆိုလဲတိုက်ခွင့်ရရှေ့တကားတော့ဟောဆိုရင်တော့ note သမင်းတော့ဆိုတော့မလိုက်နိုင်ဘူးမလိုက်နိုင်ဘူးအဲ့ကိုကလည်းဒီမှာစီးပူးလေးဝင်နေတော့အဲ့လိုအတီးကတော့ကိုကမော်နီတာကြည့်ပြီးတော့လိုအပ်ချက်လေးတွေဘေးနာပြောပြီးဒီတေးလေးပြောပြနိုင်တော့သူ့အတွက်ဟိုပါပေါ့နော်သူလောက်ရတာပို့ပြီးတော့အဆင်ပြေတာပေါ့အခုရိုက်မဲ့ဇကာရဲ့ character မျိုးဆိုပါဆိုတော့သဘောကျတယ်ဒီကရိုမန့်စ်က revenge ပေါ့နော်တော်စီကလဲစားချေတဲ့ဟာမျိုးကလဲစားချေရကျွန်တော်အကူအကြီးဆုံး character ဒီပဲပတ်စံရှိတဲ့အတိုင်းဝိုင်းကအကြီးဆုံးပေါ့အဲ့လိုမျိုးဟာမျိုးကျွန်တော်လည်းဒါပထမဦးဆုံးဒီဟာဒီလိုပုံစံတာဆိုင်ရိုက်ပါပဲပေါ့။သူများတွေဆိုတခြားလူတွေတို့ဟိုဒီလိုကိုယ့်နောက်ကိုလိုက်ကြည့်ပြီးတော့ကိုယ့်ရွယ်ချက်တွေကိုကျွန်တော်ကြောင့်ကင်မရာလေးကိုသွားတခါတလေမှသွားကြည့်ပြန်တာ။ပြန်ဘင်းနာထိုင်ပြီးတော့ဘင်းနာကဘလူးလေးလှုပ်လိုက်ကောင်းမယ်ပါညာလေးဆိုတော့ကိုယ့်တော့အားဖြစ်တာပေါ့။ဆောက်ရရဲ့ခင်းနေလိုက်တာ။အဝေးရတာတော့ဘာလို့လဲ။အနုပညာလုပ်နေတာဒီအနုပညာကြီးကိုပေါင်းသွားရဲ့ကော။ဒီနှစ်ယောက်လုံးမှအဲ့အမျိုးမျိုးရှိတော့အေးစစ်စစ်ပဲ။ဘယ်လိုပြန်လိုက်ရလဲ။အဲ့လိုလေတရားတလဲစီပေါ့နော်လိုက်ဒီတစ်ခေါက်လိုက်သွားတာတလားလောက်ကြာရောဆိုကိုပါအသားမဲတယ်သူ့တော့ပြီးမှသိရမလားဟိုဝယ်ပေးတရားဝယ်ပေးပေါ့အဲ့တည်းတော့ဒီမန်နေဂျာနည်းနည်းတော့ဈေးကြီးရယ်ဈေးကြီးရယ်
ပိုများလောက်တယ်ကြာမီလာမီမြောပေါ့အဲဝါစုဖြစ်ချင်တာလေးတော့ရှိတာပေါ့နော်ပြောထားလေးပြောထားတာလေးရှိတာပေါ့စပိုက်တိုက်ဘူးကညီလာဟာလို့အရန်မင်းညာတယ်ရင်ခုန်ပြင်းတယ်လေစပိုက်ပါဆိုမှအခုသိသွားပါပေါ့စပိုက်ပါဆိုအားလို့ကြူပြောလိုက်လူစုံလုံးလေးပြောပါလို့ပြန်တယ်ဒါဝါစုတော့ချစ်လာတယ်6000တောင်ပြည့်တော့မယ်ဆိုတော့ဝါစုအကြိုက်တယ်လေကိုပြောလိုက်အကုန်သိတာပါလေအဲ့တော့ကြောင့်အာကိုဘက်ကတော့ညွှန်လင်းကြတော့ပြေပေါ့ဒါပေမဲ့အာ surprise ပဲဖြစ်ချင်တယ်ပြောပြီးဟုတ်တော့ surprise ပြရပြီးရောရိုးရှင်းရှင်းပါပဲရိုးရှင်းရှင်းပဲရင်ခုန်လို့ရရဂျိုပြီးရင်ခုန်နေရတာဝါစုဘွားကနေကိုရင်ခုန်ရတော့ပေါ့ကြကျွန်တော်မှကျွန်တော်ရဲ့အကူအညီငယ်ချင်းတွေကျွန်တော်ကောင်းလို့ရှိတယ်ကောင်းနေဘယ်လက်စီကျင်းရတာသူလစ်တဲ့အချိန်ဒါရှိမှဟိုဘယ်ဒေးတို့anniversary ဆိုလို့ရှိရင်အဲ့လိုမျိုးလောက်ရတာပေါ့ဟုတ်ဆောက်ကင်ဘုဒ္ဓဝါစုလို့အဲ့လိုနှစ်အောင်လုံးကနားလည်မှုနဲ့တိဆောက်တာ relationship ဆိုတော့လေအဲ့လိုဟိုအချင်းယူစရာမလိုတော့ဘူးပေါ့နော်သူမကြိုက်တာလည်းကိုမလုပ်ဘူးကိုမကြိုက်တာလည်းသူမလုပ်ဘူးဆိုတော့အကုန်လုံးကအဆင်ပြေတယ်နောက်နှစ်အောင်လုံးကလည်းယူမန်ချက်ပန်းနိုင်နေရတယ်သူလည်းမြို့ပညာကိုပဲကြိုးစားပြီးတော့လုပ်နေရဖြစ်တဲ့အတွက်လေအဲ့လိုမျိုးတွေဝါစုတို့ကအခုချိန်မှာညှိနှိုင်းစရာမလိုတော့ဘူးပေါ့ဆရာတော့ပဲဖြစ်နေတာလေဒီလိုမျိုးရတယ်တယောက်နဲ့တယောက်နားလည်ပြီးရှိလို့ရှိရင်တယောက်တယောက်နားလည်ပြီးအဲတယောက်နဲ့တယောက်ရှိကြတယ်ဒါကြီးသွားလို့ရတယ်ပေါ့ကျွန်တော်တို့ကလည်းဖြစ်နေတာကြားနေပြီးတော့အရင်ကမှညှိကြတယ်တယောက်နဲ့ပြောစရာတော့နားလည်ဆရာရလေးကိုအဲလူလေးနဲ့ဆက်နေချစ်စရာပါဖောက်ပါလို့ကျွန်တော်လည်းတူအဲ့ဒီတကယ်ချစ်ဖို့ကောင်းတာပါလီကပေါပေါလေးလေးအရင်ချစ်ဖို့ကောင်းတယ်ဟောသူတို့အမွေးမွေးမြင့်ချင်းမဲ့တော့ကြည့်ကြတယ်နော်ဆရာအရင်ချစ်ဖို့ကောင်းတယ်သူနဲ့သူရဲ့လူခံစားရတယ်အတူပါလေနှစ်ယောက်လုံးနဲ့ကြောကြောနဲ့လည်းတူတယ်အချောနဲ့ကိုတူရဲ့တူတယ်အဲကောင်းပါလေကျွန်တော်လည်းအဲ့ဘွားလေးမျိုးကြောပါတယ်တယောက်နဲ့တယောက် live ချင်းကမတူဘူးလေဝါစုလည်းဝါစုနှစ်ယောက်ရဲ့အိမ်မက်ဆိုတာရှိရယ်လေဝါစုနှစ်ယောက်ရဲ့စိတ်ကူးတာရဲ့ကဘာလေးဆိုတာလည်းရှိရယ်အဲဒါတော့ကို dream day တွေကိုချိန်ကြဖန်တီးသွားကြမှာပဲပေါ့ခုချိန်မှာတော့ဝါစုတို့အရန်ဟိုဝါသနာပါတဲ့ချိမျက်နိုးရဲ့အမှုပညာလုပ်တွေကိုနှစ်ယောက်လုံးတူတူလဲဆက်ပြီးစူးစမ်းပြီးလှုပ်ဆောင်နေပါတယ်ပေါ့နော်ဝါစုတို့ချစ်ပေးတဲ့ပရိသတ်ကြီးကိုလည်းကျေးဇူးအများကြီးတင်ပါတယ်ဝါစုတို့နှစ်ယောက်ရဲ့မင်္ဂလာသတင်းကိုလည်းအာချိန်ကမကြမီလာပြီးမျောပေါ့နော်စောင့်စားနေတဲ့ပရိသတ်ကြီးကိုပြောချင်ပါတယ်ရှင့်